အူယောပါတမကကနေခွဲထွက်ရေးအတွက်အစည်းအဝေးထားတဲ့ bracelet သဘောတူညီချက်ကိုဆွေးနွေးဖို့အတွက်ပြည်တယ်ဝင်ကြည့်ကြောက်ထရေးဆာမီဟာနိုဝင်ဘာလ24ရက်နေ့မှာ bracelet ကိုတောင်းောက်ခဲ့ပါတယ်။မေဟာ bracelet အပိသက်သဘောတူညီချက်အတွက်အူယောပါတမကခေါင်းဆောင်တွေဖြစ်တဲ့ရန်ကလော်ဒီယန်ကဒေါ်နယ်တက်စတိုးနဲ့ ဆွနေဘိုအဆီဇင်ထားပြီးဥရောပသမ္မဂကကနေထွက်ခွာရေးသဘောတူညီချက်ကိုဥရောပသမ္မဂခေါင်းဆောင်တွေကနိုဝင်ဘာလ25ရက်နေ့မှာသဘောတူညီပေးလိုက်မယ်လို့တနံပါတ်နေ့ကဆိုခဲ့ကြပါတယ်။ခက်ခဲတဲ့နှောက်ထွက်မှုအွတ်၁၆လကြာလုပ်ငန်းစဉ်ဟာချောချောမွေ့မွေ့မရှိသေးဘဲဂျီဘရော်တာရေလက်ကြားအနာကတ်အွတ်စပိန်မာဗီဒိုအနာရှိမှုကိုဥရောပသမ္မဂခေါင်းဆောင်တွေကအတိအမှန်မပြုတ်ရဲဆွနေဝဲကိုတည့်အောင်မဟုတ်ဘူးလို့စပိန်ဝန်ကြီးချုပ်ပီဒရိုဆန်ချက်ကတတိပေးထားပါတယ်။ဂျီဘရော်တာဟာလူသုံးသောင်းခန့်နေထိုင်တဲ့နိုင်ငံမျိုးဖြစ်ပေမဲ့စပိန်ကပိုင်းဆိုင်တယ်လို့ပြောကြားထားတာ ပြဒီန်ပိုင်နဲ့နေမီတို့တစ်ခုဖြစ်ပါတယ်၂၀၁၉ခုနှစ်မလာ၂၅ရက်နေ့မှာဥရောပသမဂ္ဂကလည်းပြဒီန်ကနှုတ်ထွက်ခဲ့ပြီးဘရက်ဆစ်ရဲ့အနာဂတ်ဆက်စံရေးအတွက်လန်ဒန်နဲ့စေ့စပ်ညှိနှိုင်းမှုတွေမှာဂျီဘရော်တာဟာအဓိကအကြောင်းအရတစ်ခုဖြစ်ပါတယ်တရားဥပဒေဆိုင်ရာစည်းမျဉ်းတွေအလျောက်ဘရက်ဆစ်သဘောတူညီချက်ကိုစပိန်ကဟန်တားနိုင်ခြင်းမရှိပေမဲ့ဥရောပသမဂ္ဂခေါင်းဆောင်တွေအကြညံ့မှုပြရုပ်ကိုစပိန်ရဲ့ချီးကျောက်မှုကအဆက်ရဆေးနိုင်ပါတယ်ဘရက်ဆစ်အတွက်၁၆လကြာဆွေးနွေးမှုအပြီးအပွင့်ကိုဥရောပသမဂ္ဂခေါင်းဆောင်တွေကလွန်မလာ၂၅ရက်နေ့မှာထိတ်သည် စစ်ပပပြီးလက်မှတ်ထိုးကြွယ်ရှိတယ်လို့ဥရောပသံတမန်တွေက AFP ကိုပြောကြားခဲ့ပါရယ်။အဲဒီနောက်မေဟာပြည်ထိုင်ပါလီမန်မှာဗရက်ဆက်သဘောတူညီချက်ကိုတင်သွင်းရအောင်မှဖြစ်ပါရယ်။ပါလီမန်ကခွဲထွက်ရေးသဘောတူညီချက်ကိုပယ်ချခဲ့ရင်ယာရုကလည်းနှုတ်ထွက်ခြင်းရှိမှရှိနဲ့ပသက်ပြီးမေကယင်းဆိုထားပါရယ်။ဥရောပသမဂ္ဂနဲ့သဘောတူညီချက်မူကြမ်းကိုပြန်ပြီးရေးဆွဲနိုင်မှာမဟုတ်ကြောင်းမေကပြောကြားထားပါရယ်။ဗရက်ဆက်သဘောတူညီချက်ကိုပြည်တဲ့အစိုးရအဖွဲ့ကသဘောတူညီထားပြီးဖြစ်ကပါလီမန်ကဒီစင်မှာမှမဲခွဲဆုံးဖြတ်ပွဲရှိပါရယ်။ပါလီမန်ကသဘောမတူခဲ့ရင် အဆိုရဟာဘရဇီးနှုတ်ထွက်ရေးအစီအစဉ်အတွက်ကို၂၂ရက်အတွင်းမှာတင်သွင်းရမှာဖြစ်ပါတယ်။ဂျီဘရတာဒေသခံတွေရဲ့66ရာခိုင်နှုန်းကဥရောပသမဂ္ဂမှာဆက်လက်ရှိလိုကြောင်းထုတ်ဖော်ထားပြီးဘရဇီးစွန့်နေဝဲရီမှာဂျီဘရတာအရေးကိုစပိန်ကကန့်ကွက်လာတာဖြစ်ပါတယ်။